ハルキサクロシバエ。ちなみにラーメン材を焼きにやば。ちなみにラーメンサーブアーノを結構バエ。はい、注文します。はい、これで3つで。はい。はい、以上です ဒီပကံတော့ရဲ့အောက်ခြေမှာရှိတဲ့အာလီကန်တူးဆိုတဲ့စာနှုန်းကိုမြင်ရဖြစ်ပါတယ်။
ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးပဲကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအများကြီးတင်ရှိပါတယ်နောက်ဗီဒီယိုမှာပြန်တွေ့ကြမယ်